သူ့ရုပ်ကရိုင်းကိုကျူးကျော်တာအခုမှကျူးကျော်တာမဟုတ်လွန်ခဲ့တဲ့15နှစ်လောက်ထဲကသူကျူးကျော်ခဲ့တာလေဒါပေမဲ့ဒီတစ်ခါကျူးကျော်မှနိုင်ငံတကာကဝန်ကူညီတာအရင်တော့ကမကူညီဘူးဆိုလိုချင်တာကရုရှားလည်းပဲအခုလိုနိုင်ငံတကာကဗျာဒူဝိုင်းကူညီမယ်လို့အခုလိုဖြစ်လာမယ်သူပဲထင်တာမလဲအခုဖြစ်လာပြီဆိုတော့သူတရုတ်ကိုကူညီတော့ဝါတယ်အိန္ဒိယကိုကူညီတော့ဝါတယ်သူစစ်ရှုံးတော့မှာလीစစ်ရှုံးတော့မှာဒါကြောင့်ဒီအာနာရှင်တွေဟာအလုံးလုံးတဲ့အခါမှာသူတို့ကအချင်းတို့ပလန်တွေကိုပဲသူတို့ရေးဆွဲထားကြတာ။ဘာဖြစ်လို့ဒီအချင်းတို့ပလန်တွေပဲရေးဆွဲကြသလဲဆိုရင်ကဘာကြီးကမစီလုံးဘူးမကူညီဘူးမဆောက်ရှောက်ဘူးဆိုတာသူတို့သိတယ်။ကဘာကြီးရဲ့အားနည်းချက်ကိုသူတို့သိတယ်။အဲ့တော့အဲ့ဒီကဘာကြီးရဲ့အားနည်းချက်ကိုသူကအခွင့်အကောင်းယူပြီးတော့ယူကရိန်းကိုဝင်တိုက်တာ။ဒါပေမဲ့သူထင်သလိုမဖြစ်လာဘဲနဲ့ကဘာကြီးတစ်ခုလုံးကပါလာပြီးတော့ယူကရိန်းဘက်ကဝိုင်းတိုက်တော့အဲ့ဒီမှာရုရှားပလက်လန်တာပဲဘင်းအွန်လိုင်းလဲဓုန်ီတကောင်ပဲအာနာရှင်ဘိုးတော်ကြီးအာနာသိန်းစင်တို့ကတလအတွင်းမှာအောင်မြင်စွာပြီးဆုံးခဲ့ပေမဲ့အခုလို2လ3လတနှစ်2နှစ်3နှစ်သူ့မှာမခံနိုင်တော့ဘူးဒါကြောင့်မင်းအွန်လိုင်းမှာဒီတိုင်းနာဆက်သွားရင်ဖုန်းဖုန်းတို့ဘာမှလုတ်เสียမလို့ပဲနဲ့ကိုဒေါ်လာရပေါက်ရလက်နေမရှိတော့ပြည်ရင်းပြည်ပ export import တင်သွင်းနေတဲ့ company တွေကလည်းမင်းအွန်လိုင်းဒေါ်လာတွေကိုဓမြတိုက်လို့ခွက်ခွက်လောင်ရှုံးပြီးထွက်ပြေးကုန်သွားပြီနိုင်ငံခြားယင်းနှမြုံနေတဲ့ company တွေကလည်းပဲမီးပြက်စီပြက်တဲ့အတွက်ကြောင့်နားပြီးပြေးကုန်ကြပြီကဘာနဲ့ချီတဲ့ကုမ္ပဏီကြီးတွေကလည်းနိုင်ငံတကာရဲ့ဆန်ရှင်တွေကိုမခံနိုင်လို့နားပြီးထွက်ပြေးကုန်ကြပြီအဲ့တော့မင်းအောင်လာရဒေါ်လာမရှိတော့ဘူးလေသူနောက်ထပ်ဗန္နလခံနိုင်ပါလေဗန္နလသူသုံးနိုင်ပါလေအခုကိုသူ့မှာမီးနီပြနေပြီမီးနီပြနေအချက်ပြနေပြီဟဲ့ကောင်ဒေါ်လာမရှိတော့ဘူးနော်ဟဲ့ကောင်စီမရှိတော့ဘူးနော်တော့မှတို့လေရင်ကြီးဘလောက်ကောင်းနေပြီစီရှိမှပဲပြန်လို့ရတာပတ်ဆက်ရှိမှပဲပြည်သူလူထုကိုဘုံကျဲလို့ရတာသူတို့လေရင်ပေါ်ကကျဲချတဲ့ဘုံတလုံးရဲ့တန်ဖိုးကနဲတဲ့ပတ်ဆက်မဟုတ်ဘူးနဲတဲ့ပတ်ဆက်မဟုတ်ဘူးဆိုဝင်းကမီးနီပြနေပြီဟဲ့ကောင်မင်းအောင်လာရင်ငါတို့ကဒေါ်လာမရှိတော့ဘူးနော်စီမရှိတော့ဘူးနော်ဒေါ်လာမရှိဘူးစီမရှိဘူးဆိုသူတို့ဟိုပြည်နယ်ဒီပြည်နယ်ဟိုတိုင်းဒီတိုင်းတွေကိုဘာနဲ့သွားကြမလဲဟိုပြည်နယ်ဒီပြည်နယ်ဟိုတိုင်းဒီတိုင်းတွေကိုဘာနဲ့ဘုံကျဲကြမလဲအဲ့တော့ဖဖို့တို့ခဏလေးသာတိခံပြီးစောင့်နေလိုက်အလိုလိုသူ့ဘန်သူပတ်စံကုန်ပြီးပြတ်သွားလိုက်အခုဒေါ်လာပြက်စီပြက်ဆိုတဲ့အနေဒါဖြစ်လာတယ်ဒါကြောင့်မိစာကုန်စီခန်းဆိုတာအဲ့ဒါကိုပြောတာစစ်ပွဲတပွဲမှာစစ်တိုင်ပဲဘယ်အချက်တွေကအရေးကြီးတော့လဲဆိုဖို့ဖို့အချင်းချုပ်ပြောပြမယ်။နံပါတ်1ရိတ်ခါအရေးကြီးတယ်။နံပါတ်2သတင်းအရေးကြီးတယ်။နံပါတ်3စိတ်အင်အားအရေးကြီးတယ်။အဲ့ဒီ3ချက်နဲ့ပြည့်စုံရင်ဒါစစ်ပွဲတစ်ပွဲကစလို့ရပြီ။နိုင်ဖို့ကသိကြသွားပြီ။နံပါတ်1ရိတ်ခါနံပါတ်2သတင်းနံပါတ်3အင်အားရိတ်ခါရှိတယ်ဆိုရင်ဘာကူမှကြောက်စရာမလိုတာ။လက်နဲ့ခရဲရိတ်ခါရှိမယ်စားဖို့ရိတ်ခါရှိမယ်ဆိုဒါဆိုရင်စက်တိုက်လို့ရပြီလေပြီးပြီလေနံပါတ်1ကသတင်းရရမယ်အဲ့ဒီသတင်းဆိုတာရန်သူကသတင်းရန်သူအင်အားဘလောက်ရှိတယ်ရန်သူတွေဘယ်ချိန်မှာဘာလောက်တက်တယ်ရဲသူတွေဘယ်နားမှာနေတယ်ရန်သူတွေဘယ်သူနဲ့ဆက်သွယ်နေတယ်ရန်သူရှိကသတင်းအချက်အလက်တွေကိုရရမယ်အဲ့ဒါကြောင့်မို့လို့ဒလန်ဒလန်တရှိုးတရှိုးတိတ်အရေးကြီးတယ်ဆိုတော့အဲ့ဒါကိုပြောတာဘုန်းတို့ PDF စကန်တွေ UG စကန်တွေခဏခဏဖန်ခံရတယ်ခဏခဏအဖြည့်စီခံရတယ်ခဏခဏအသက်ခံရတယ်ခဏခဏမိတယ်အဲ့ဒါတည်င်းကြောက်လေတည်င်းနေပေါက်ကြပြီးတော့ရန်သူလက်ထဲရောက်သွားတာဒါကြောင့်စစ်ပွဲတစ်ပွဲမှာရိတ်ခါ
လိုအပ်တယ်လို့တည်တဲ့အချက်လက်ကလည်းအင်မတန်မှအရေးကြီးတယ်။တည်တဲ့အချက်လက်ကြောင့်စစ်ရှုံးသွားတဲ့ဖြစ်ရည်ဒီအများကြီးနောက်တစ်ခုကအင်အားအင်အားမရှိဘဲနဲ့လည်းဒါတိုက်လို့မရအောင်မမဆိုလဲမမထိုက်တဲ့တော့အင်အားကြီးရှိရမယ် RPG ဆိုရဲ RPG ထိုက်တဲ့တော့အင်အားကြီးရှိရမယ်လက်နဲ့ခဲရန်ထိုက်တဲ့တော့အင်အားကြီးရှိရမယ်စစ်တဲ့ဘိုးပါထိုက်တဲ့နောက်အင်အားတွေရှိရမယ်အခုမင်းအွန်လိုင်းမှာစစ်ခွေးတွေမှာအများအများဆဆမှမရှိတော့တာရိတ်ခါလို့ပြောတဲ့ဒေါ်လာတွေ73စီတွေ4စီတွေအခုပြတ်တောင်းမဲ့ဆဲဆဲဖြစ်လာခဲ့ပြီအဲ့တော့မင်းအွန်လိုင်းကရိတ်ခါပြတ်တော့မယ်နံပါတ်1မင်းအွန်လိုင်းရိတ်ခါပြတ်တော့မယ်နံပါတ်2ဒီစစ်တဲ့ဘိုးပါတွေပြောင်းတော့မယ်ကုံတော့မယ်အခုသူပို့ထားရတာဒါအကုန်ပဲမရှိတော့ဘူးဒါကြောင့်မီးကုံရမ်းကုံမိစာကုံရေခမ်းဆိုတာအဲ့ဒါကိုပြောတာအခုပို့ထားရတဲ့နေရာတွေကအဲ့ဒါအကုန်ပဲကျန်တဲ့နေရာတွေကသွားခေါ်လို့မရတော့ဘူးအခုအေယာဝတီတိုင်းတို့ရန်ကုန်တိုင်းတို့မှာပေါ်တာတွေဆွဲနေရတယ်တရွာကိုအယောက်40 50မပေးမနေရမပါမနေရဆိုပြီးတော့လိန်ညာပြီးအတင်းအဓမ္မစေခိုင်းနေရတယ်ရှိတယ်။ဒါကြောင့်မင်းအောင်လာကမိစာကုံရေခမ်းမိစာကုံစီခမ်းမိစာလည်းကုံပြီးစီလည်းခမ်းပြီးတတင်းဆိုတာလည်းဖရဲသည့်တတင်းတွေအခုပေါက်ကြားနေတာပဲလीဒါဖဖုံးတို့ကလည်းဖဖုံးတို့ဘက်ကလည်းအနေငယ်ပေါက်ကြားတာရှိတယ်လို့သူ့ဘက်ကလည်းမြဲတမ်းပေါက်ကြားနေတာပဲဒါကြောင့်ရန်သူမှာအားနဲ့ချက်တော့ခုရှိနေပြီတခါကရိစာလို့ခေါ်လို့ရတဲ့ဒေါ်လာတွေစီတွေပြတ်တောက်လာပြီတခါကသူ့မှာစစ်အင်အားမရှိတော့ဘူးနောက်တခါကသူ့မှာတည်င်းတွေကအမြဲတမ်းအချိန်နဲ့တပြင်းညီတပြင်းညီပေါက်ကြားနေတာပဲခဏကဘဘိုးအရှိပါပြောခဲ့သလိုပဲဘောရူပြည်တော်စုတိုင်းသားတွေຫນွေဦးတော်လိုင်းမှာပါဝင်တိုင်းသားတွေအကုန်လုံးကအရှိနောက်တောင်မြောက်အလဲဒီ9နေရာလုံးမှာဂျိတ်ဆက်ရှိဖို့လိုအပ်တာဂျိတ်ဆက်မရှိရင်လည်းပဲမင်းအောင်လိုက်ကိုဒုက္ခပေးဖို့မလွယ်ကူဘူးပေါ့နော်ဂျိတ်ဆက်ရှိမှဆိုရင်မင်းအောင်လိုက်ကိုကောင်းကောင်းဒုက္ခပေးဖို့လွယ်ကူတယ်ဒါကြောင့်ကိုတိုင်းသားတွေကိုဂျိတ်ဆက်ရှိစေခြင်းနဲ့စီးလုံးစေခြင်းနဲ့ညီညွတ်စေခြင်းနဲ့ဒါဘုန်းတို့ရဲ့ဖြစ်ခြင်းနဲ့စေတနာအမှန်ပဲပေါ့နော်ဒါကြောင့်ဘုန်းတို့ပြည်သူတွေမပူပါနဲ့အခုရန်သူဖြစ်တဲ့မင်းအောင်လိုင်းတို့အုပ်စုဟာမိစာကုံစီခန်းနေပါပြီ။နောက်သူတို့ဗနလခံပါတယ်။ဘုန်းတို့ PDF တွေတိုင်းသားလက်နက်ကနေစားစရာမရှိဘူးလို့အော်ခြင်းအော်မယ်။စေဝါမရှိဘူးအော်ခြင်းအော်မယ်။လက်နက်ခဲရန်မရှိဘူးလို့အော်ခြင်းအော်မယ်။ကိုမမရှိတာမဟုတ်ကိုဘကကြည့်လို့ကိုဘကအားနေချက်တခုတည်းရှိတာမဟုတ်ရန်သူဘက်မှာလည်းအားနေချက်ဒီအများကြီးပဲရန်သူကတတ်လို့မကောင်းဘူးရန်သူကရေရှည်မရဘူးခုနက USC fighter လက်ဝိသမမက်ဂရီဂေါလို့ပဲရန်သူကတတ်လို့မကောင်းတနည်းနှစ်နှစ်သုံးနှစ်ဆိုတာသူ့မှာမမျော်လင့်ထားဘူးအဲ့တော့သူ့မှာလုံလောက်တဲ့ရိတ်ခါတွေလုံဟုတ်တဲ့အခြေအနေတွေသူ့မှာမရှိဘူး။အဲကြောင့်မိကုံမိစာကုံရေခမ်းဆိုတဲ့အနေထားသူ့မှာလည်းအမှန်တမ်းကြီးထွားနေတယ်။ဒါကြောင့်ဖုံးဖုံးတို့ကပြည်တော်စုတိုင်းသားတွေနဲ့အရှိနောက်တောင်မြောက်အလယ်လို့ခေါ်တဲ့၅နေရာမှာဂျိတ်ဆက်နဲ့ကောင်းကောင်းလေးရန်သူကိုဒုက္ခပေးနိုင်မယ်ဆိုရင်တော့ဒီပုံစံအတိုင်းလေးနဲ့ကိုအနိုင်ရတယ်ပီရီယက်ဒီဘာမပြည့်စုံညာမပြည့်စုံအော်ခြင်းအော်တိုင်းသားလက်နက်ကနေဘာမပြည့်စုံညာမပြည့်အော်ခြင်းအော်ဒါပေမဲ့ဂျိတ်ဆက်ကလေးရှိုံတဲ့ကိုရန်သူကောင်းကောင်းဒုက္ခပေးလို့ရတယ်ပြည်သူတို့တိုင်းသားတက်ပေါင်းစုတွေအရှိန်အောင်တောင်မြောက်အလဲငားနေရမှာဂျိတ်ဆက်ကောင်းကောင်းနဲ့မင်းအောင်လိုက်ကိုဗျူဟာကြက်ကြက်ဒုက္ခပေးမယ်ဆိုရင်ကိုဒီတိုင်းလေးကိုဖုံးတို့ရန်သူရဲ့မိစာကိုရေခမ်းအချိန်နေနဲ့မျိုးတော်လေးပြီးသွားနိုင်တယ်ပေါ့နော်
ဆိုတော့ဖဖို့လိုက်ကြာနေမှာဆိုလို့ဒီလောက်နေပဲဖဖို့အဆုံးတက်လိုက်ပြရကြည့်ပေါ့နော်ဒါကြောင့်ဖဖို့ဒီကလေးပြောခဲ့တာဒီရန်သူဖြစ်တဲ့မင်းရောက်တိုင်းတို့အုပ်စုဟာတက်လို့မကောင်းဘူးဒီလောက်ကြာလိုက်မယ်လို့သူတို့မျှော်လင့်ထားတာမရှိဘူးသူ့ရဲ့အထွေဖြစ်တဲ့ယူကရိန်းနဲ့ရုရှားနဲ့ဒီတိုင်းပဲယူကရိန်းကိုလွန်ခဲ့တဲ့15နှစ်လောက်ကာလတော့ကဒီလိုပဲရန်ဆခဲ့တာပဲဒီလိုပဲပြည်နယ်တွေတိမ့်ပိုက်ခဲ့တာပဲဘယ်နိုင်ငံဘယ်ကဘာကမှမကူညီခဲ့ဘူးအခုတခါလည်းပဲဘယ်သူမှမကူညီလိုက်ဘူးဆိုတာယူကရိန်းကိုသွားပြီးရန်သွားဆတာပဲဒါပေမဲ့မထင်မှတ်ထားတဲ့အချိန်မှာပဲနိုင်ငံတကာကဝင်ကူညီလိုက်တဲ့အတွက်ကြောင့်ရုရှားဟာအခုဒုက္ခလှလှကြီးတွေ့နေတာပဲလေဒါဘဝတို့ပြည်သူတွေမြင်တဲ့အတိုင်းပဲအခုမဲအောင်နိုင်လို့လည်းဒီတိုင်းပဲလေနေဝင်းတို့စောမောင်တို့တန်းရွှေတို့ဂင်ညွန့်တို့သိမ့်စိန်တို့ဒီအာဏာရှင်အဆက်ဆက်မှာလည်းပဲတလအတွင်းမှာကိုအာဏာသိမ်းတာအောင်မြင်ထားခဲ့တဲ့အတွက်ကြောင့်အောင်မြင်သွားခဲ့တဲ့အတွက်ကြောင့်သူတို့မှာပတ်စံဆိုလဲအများကြီးမရှိဘူးချိုးတင်ပြင်ဆင်တာလဲဘာမှအများကြီးမရှိဘူးဒါသူတို့စစ်တပ်ထဲမှာရှိတာအကုန်ပဲဒါကြောင့်ဘိုးဘိုးတို့ PDF တွေလိုအပ်နေသလိုဘိုးဘိုးတို့ပြည်တော်စုတိုင်းရင်းသားတွေလိုအပ်နေသလိုသူတို့မှာလည်းပဲအခုမိသားကုံရေခန့်လိုအပ်မှုတွေအများကြီးရှိလာတယ်မပူပါနဲ့အခုဘိုးဘိုးတို့တိုက်နေရတာတရုတ်လိုချမ်းသာကျော်ဝတဲ့နိုင်ငံကြီးနဲ့တိုက်နေရတာမဟုတ်ဘူးရုရှားလိုအိန္ဒိယလိုချမ်းသာကျော်ဝတဲ့နိုင်ငံကြီးနဲ့တိုက်နေရတာမဟုတ်ဘူးမင်းအွန်လိုင်းလိုအစုပ်အပြတ်ငမွဲကောင်နဲ့ဘိုးဘိုးတို့တိုက်နေရတာဒီအစိုးအပြတ်ငမွဲကောင်ဟာမိစားလဲကုံရေလဲခန့်နေပြီဖြစ်တဲ့အတွက်ကြောင့်သူဘလောက်ဘဏ္ဍလခန့်နိုင်ပါလဲဘုံဘုံတို့ပြည်သူတွေကပုံမှန်တိုင်းသွားနေတာနော်ဘုံဘုံတို့ပြည်သူတွေကယော့လဲမယော့သွားဘူးတိုးလဲမတိုးသွားအောင်ဆိုကြပါစို့ဘုံဘုံတို့၈ဖေဖော်ဝါရီလတုန်းကပီဒီအက်တွေတိုင်းသားလက်နက်ကံတွေအမေရိကန်ဒေါ်လာတသန်း၃နဲ့ဆိုရင်အခုမတ်စလာလည်းတသန်းတုံးနေတာပဲ။နောက်အေပယ်လာလည်းပဲတသန်းတုံးနေုံပါပဲ။ဂျွန်ဂျူလိုင်လည်းတသန်းပဲတုံးနေုံပါ။ဘာလို့ဆိုပြည်သူလူထုကအမြဲတမ်း PDF တွေတိုင်းသားလက်နက်ကံတွေကိုထောက်ပံ့နေတာပဲ။ပြည်သူရဲ့အင်အားကကျမသွားဘူး၊ယော့မသွားဘူး။ပုံမှန်တိုင်းလစဉ်လာတိုင်းပြည်သူရဲ့ထောက်ပို့မှုနဲ့ PDF တွေတိုင်းသားလက်နက်ကံကဒီတိုင်းဒီတိုင်းသွားနေတာပဲ။ဒါပေမဲ့မင်းအောင်လိုင်ကအဲ့ဒါကိုမခံနိုင်ဘူး။သူတို့မကဘယ်ပြည်သူကထောက်ပံ့လို့တော့သူတို့ကိုဘယ်နိုင်ငံကအလကားပေးလို့တော့အမင်းအောင်လိုက်စစ်ဖြစ်နေတာကွာတနာလို့အိန္ဒိယကတော့စီရီအလကားပေးပါတယ်ရုရှားတွေအလကားပေးပါတယ်ရှီဦးတွေတရုတ်ကလည်းတနာလို့စီရီအလကားပေးပါတယ်လက်နက်တွေအလကားပေးပါတယ်မရှိဘူးရုရှားကလည်းစီရီအလကားပေးပါတယ်လက်နက်တွေအလကားပေးရော့နဂါရော့ဗရမားပဲလဲနေကြတာပဲလေဒါကြောင့်ဘသူရဲ့အထောက်ပံ့မရှိတဲ့ဒီအစောက်ပြငမွဲကောင်မင်းအောင်လိုက်ဘယ်လောက်ခံနိုင်မလဲဆိုတာဘဖို့တို့စောက်ကြည့်လိုက်စမ်းပါဒါကြောင့်ဒီ2023မှာကြီးမားတဲ့မင်းအောင်လိုက်ရဲ့အပြောင်းအလဲကြီးတစ်ခုဘုန်းတို့မြင်ရလိုက်မယ်တဖမိုးကတော့ယုံကြအခုမှမက်စလာဗျာ15ရက်လာဝယ်ပဲရှိသေးတယ်3လပိုင်းလာဝယ်ပဲရှိသေးတယ်ဒါတော့မှသူတို့မှအယံကိုကြောက်လန့်နေကြပြီပြည်သူကိုအယံတက်တယ်ပြည်သူကိုအယံမိရွတယ်အယံတစားကန်လှုပ်ပြီးတော့တက်ဖြတ်ညှင်းဆဲနေတယ်ဆိုတာဒါတို့အခြေအနေမကောင်းလို့ဒီလိုလုပ်နေတာလေတို့တို့သာအခြေအနေကောင်းရင်တို့ပြည်သူကိုဒီတိုင်းလုပ်မှာမဟုတ်ဘူးဒါကြောင့်ပြည်သူကိုတို့အခုလိုတစားကန်လှုပ်လေရှုံးလေမဲလေတို့မှာအခြေအနေမကောင်းတော့ဘူးဆိုတာဖို့ဖို့ကပို့ပို့ပြီးတော့ဒါတွေ့ရတယ်ပြည်သူလူထုအခုလိုဒစာကံလှုပ်ပြီးအရှုံးမဲခံနေရတာလည်းပဲဒါຫນွေဥတော်လည်းနေဘုံတို့လာလာမဆိုင်ဘူး
မြန်မာနိုင်ငံသည်လူသက်ခွင့်မဟုတ်ဘူးသူတို့လက်ထက်မှာတနက်ရှင်ပြည်သူကိုကြိုက်တဲ့လောက်တက်လို့ရတယ်ပြည်သူကတိုက်ခံရမှာပဲဒီဒါလူသက်ခွင့်မှမဟုတ်တာအကြံဖတ်တာကလွယ်လွယ်လေးလေးနိုင်ငံတိုင်းမှာအကြံဖတ်သမားဆိုတာရှိလက်ထက်မှာတနက်ရှင်လက်ထက်မှာကြည်ရှင်အကုန်ပြစ်လို့ရတယ်အကုန်တက်လို့ရတယ်ဒါပေမဲ့အဲ့ဒါကဘာကူမှမဆုံးဖြတ်ပေးနိုင်အဲ့ဒါကနိုင်ငံတနိုင်ငံရဲ့ဖိုးဖိုးတို့ຫນွေဥတော်လည်းရဲ့ရလလည်းမဟုတ်သလိုအဟန့်အတားလည်းမဖြစ်စေနိုင်ဘူးအပြောင်းလဲလည်းမဖြစ်စေနိုင်ဘူးຫນွေဥတော်လည်းရဲ့ຫນွေဥတော်လည်းတသက်ဖြစ်တယ်အကြံဖတ်ခံနေရတာကအကြံဖတ်ခံနေရတာတသက်ဖြစ်တယ်ဒါကြောင့်ဒါကိုခွဲခြားပြီးဖိုးဖိုးတို့ပြည်သူလူထုကမြင်ပေးကြပါမကြခင်ဒီ2023မှာပဲဒီအစုပ်အပြတ်မင်းအွန်လိုင်းတို့မိစာကုံရေခမ်းအခြေတတခုကိုဖုံဖုံတို့ကတကယ်ကိုအမေးအစင်းဖြစ်တော့အောင်အံ့ဩစရာကောင်းတော့အောင်မြင်ရနိုင်တယ်ဆိုတော့ကိုဖုံဖုံကပြောချင်တယ်ပဲဖုံဖုံရဲ့ live ကလေးကိုအဆုံးသက်လိုက်ပါအားလုံးပြည်သူပြည်သားအပေါင်းတို့ကြားမှာချမ်းသာကြပါစေ